ရခိုင်ပြည်နယ်နဲ့ချင်းပြည်နယ်ပလောက်ဝမြို့နယ်မှာအင်တာနက်ပြတ်တောက်ထားမှုကိုကန့်ကွက်ဆန္ဒထုတ်ဖော်ခဲ့လို့ငိမ့်စုစီဥပဒေပုံမှန်နဲ့အမှုဖွင့်ခံထားရတဲ့တက်ကြွလှုပ်ရှားသူ9ဦးနဲ့မှ2ဦးဟာဇူလိုင်လ9ရက်နေ့ကကြောက်တရားမြို့နယ်တရားရုံးမှာလာရောက်တရားရင်ဆိုင်ခဲ့ပါတယ်။တရားစွဲခံရသူ9ဦးနဲ့မှအတန်အဖွဲ့မှအမှုဆောင်ဒါရိုက်တာမောင်ဆောင်ခါကလာရောက်တရားရင်ဆိုင်တာဖြစ်ပါတယ်။ဒီနေ့ဟောပေါ့ဒီယုံကျိန်းဆိုပေမဲ့ကျွန်တော်တို့ကအမှုရှိတာမဟုတ်ဘူး။ဒီနေ့နောက်ဘက်ဒီမှာဘယ်လိုမျိုးဘယ်နေ့ဒီယုံကျိန်းတက်မှတ်မလဲ။နောက်တစ်ခုကကြတော့ဒီအမှုကိုရက်90နဲ့ဖြတ်မလားရက်180နဲ့ဖြတ်မလားဆိုတော့ဆုံးဖြတ်တာဖြစ်တယ်။အဲ့တော့ကျွန်တော်ဒီနေ့ယုံကျိန်းမှာတော့ဒီဆုံးဖြတ်တာကဒီအမှုကအမှုသေးရဖြစ်တဲ့အတော့ဘောနော်ဒီရက်ပေါင်း90အတွင်းမှာဖြတ်မယ်။အဲဒီဒီဘက်ကဒီတရားလိုဘက်ကနေပြီးတော့တက်တေ6ဦးတင်ထားတယ်။အဲဒီတက်တေ6ဦးကိုလည်းကျွန်တော်တို့က3ဘက်အတွင်းမှာအပြီးစစ်မယ်ဘောနော်။ပြီးခဲ့တဲ့ဇွန်လ21ရက်နေ့ကရခိုင်ပြည်နယ်နဲ့ချင်းပြည်နယ်ပလောက်ဝမှာအင်တာနက်ဖြတ်တောက်ထားမှုကိုဆန့်ကျင်ကန့်ကွက်ကြောင်းရခိုင်ပြည်နယ်အခြေစိုက်ရက်ဖက်အဖွဲ့အစည်းတွေနဲ့ရန်ကုန်ခြေစိုက်တက်ကြွလှုပ်ရှားသူတွေကအွန်လိုင်းဆန္ဒထုတ်ဖော်ပွဲပြုလုပ်ခဲ့ပြီးစုလေလူကူဂုံရာပေါ်မှာရခိုင်နဲ့ချင်းဒေသတို့ချို့အင်တာနက်ဖြတ်တောက်မှုအလိုမရှိစာသားပါပိတ်စာတွေချိတ်ဆွဲပြီးကမ်ပိန်းလှုပ်ဆောင်ခဲ့ကြတာပါဒီလိုလှုပ်ဆောင်ခဲ့တဲ့ရန်ကုန်ကလူခွင့်ရေးတက်ကြွလှုပ်ရှားသူလူငယ်9ဦးနဲ့ရခိုင်ပြည်နယ်ကလူငယ်2ဦးကိုငြိမ်းစုစီဥပဒေပုံမှန်19နဲ့တရားစွဲခဲ့တာဖြစ်ပါတယ်ပထမအမူလား issue ကိုကျွန်တော်တို့ကဖျောက်ချင်တဲ့အခါမှာဟိုဒီဟာကိုတောင်းဆိုရတဲ့လူတွေတရားစွဲလိုက်ရင်တရားစွဲတဲ့ကိစ္စတွေကပိုပေါ်လွန်သွားပြီးတော့တကယ်ကျွန်တော်တို့မူလာတောင်းဆိုတဲ့ internet ပိတ်ဆို့တဲ့ကိစ္စပေါ်မှာအောင်ဆိုင်မှုကပြန်ရော့ကျသွားမှုလည်းရှိတတ်တယ်။အဲ့တော့ကျွန်တော်တို့အနေနဲ့ကျတော့ဒီတရားဆွဲတဲ့ပုံမှာဆိုတာကျွန်တော်တို့တကယ်လောက်တာပါလဲတကယ်တောင်းဆိုချင်တာပါလဲဆိုတဲ့ပုံမှာပို့ပြီးတော့ဇောင်းပေးခြင်းနဲ့ဒီလိုကျွန်တော်တို့ယုံထုတ်ဒီတိုင်းမှာလည်းအဲ့ဒီကိစ္စကိုပဲကျွန်တော်တို့ကပုံမှန်ပြောဆိုသွားမယ်တောင်းဆိုသွားမှာဖြစ်ပါတယ်ဗျ။တိုက်ပွဲတွေဖြစ်ပွားနေတဲ့ရခိုင်ပြည်နယ်မြောက်ပိုင်းကမြို့နယ်9ခုနဲ့ချင်းပြည်နယ်ကပလောက်ဝမြို့နယ်တွေမှာလုံခြုံရေးအကြောင်းပြပြီး internet ဖြတ်တောက်ထားတာဟာတစ်နှစ်ကျော်သွားပြီဖြစ်ပြီးနိုင်ငံတကာတန်တမန်တွေနဲ့ရက်ဖက်အဖွဲ့အစည်း100ကျော်ကအင်တာနက်ပြန်ဖွင့်ပေးဖို့တောင်းဆိုထားကြပါတယ်ခင်ဗျာ။